မင်္ဂလာပါကျွန်တော်ကတော့ KOT Kings of Treasure Channel ရဲ့အတန်သွင်းတင်ဆက်သူကိုကျော်စင်ဝိုင်းမဲဖြစ်ပါတယ်ယခုအတန်သွင်းတင်ဆက်လို့တဲ့စာအုပ်ကလေးကတော့ရှာပါစီးဝင်ဖြစ်တဲ့နမ်မာဆရာတော်ဘုရားကြီးရဲ့နိဗ္ဗာန်ကိုသွားဉာဏ်ယထာစာအုပ်မှာတရားကုံတော်ဘုရားရှိခိုးပဲဖြစ်ပါတယ်နတ်လူတာရုခေါ်ပါစေတော့ဘဂဝါတော်ဣတရိယသတိ6ပြာဘုံတဘာနေပြည့်စုံပြီညာမြတ်စွာဘုရားတိဓမ္မောမလီယဖူလီတံနိဗ္ဗံပရိယစေရန်သောတရားတော်မြတ်ကိုဘဂတော်မကွေမတောင်းဖြောင်းဖြောင်းတန်တန်နိဗ္ဗံနန္တူပြာညွှန်း၍သာဟောတော်မူခဲ့ပါ၏တည်းတဏိတိကောမျက်မှောက်ကိုယ်တိုင်းဒီမြင်နိုင်သောတရားတော်မြတ်ကြီးပါ၏တည်းအာဂါလီကောမဇ္ဈိမဘီလီယံဖိုသောဝင်းသဖြင့်ကာမလင်အကျိုးပေးတတ်သောတရားတော်ကြီးပါပေသည်အေပတိကောတတန်တရားလုံးတွင်ဘယ်တော့ငါမှမမြင်ဘူးသဖြင့်အထူးအဆန်းဖြစ်၍လာလဲရှုလဲဟုခေါ်ဆိုပြညွန်းထိုက်ပေးသောတရားတော်ကြီးပါပေတကားဩဘာနီကောခသိန်းအန္ရဲကာကွယ်ပေးတတ်သောတရားတော်မြတ်ကြောင်းကိုနိုင်မြဲစွာဆောင်ထားခြင်းငါတင်သောတရားတော်ကြီးပါပေတကား When you hear Nibbana Mien Di Pinyan Shiro Dida Pisadang Adi Di Kosi Konga Wedi Dabo Di Adi Dai To Tiyamu Go Bain Pisi Manabi Do Tiyaro Jiba Vidaga Tang Tang Man To Tiyakuno Chawa Bilona Do Tiyaro Miyako Ahang Jano Di Namami Baya Lava Kula Sara Sadi Lokin Nyano Jinpien ជីវិនតរាឈីខោបៃရှင်ភយាតារុតារុតារុ